ချက်မရှိကြဘူးလားခံစားချက်ဆိုရယ် emotion ဆိုရယ်စိတ်နာလူတိုင်းမှာရှိကြတာဖြစ်တယ်လူရဲ့တဲမှာခံစားချက်ဆိုရယ်ရှိအဲ့မဲ့ကျွန်မတင်ကိုမေးခြင်းတယ်တခါတလေမှာကျွန်မတို့မြင်တဲ့အရာကျွန်မတို့ကြားတဲ့အရာကျွန်မတို့ကတစုံတစ်ယောက်လုပ်တဲ့အရာကိုကျွန်တော် misinterpret လို့ခေါ်တယ်မာယွင်းစွာဘာသာပြန်မိတဲ့အခါမှာကျွန်မတို့ရဲ့ခံစားချက်ကမှန်နိုင်လေလားမမမမဟုတ်မလူတယောက်တင့်ဆူတယ်ဒါပေမဲ့သူကတင့်ကိုချစ်လို့ဆူတာလူတယောက်ကပြောနေတယ်ပစ္စည်းကောင်းကောင်းနေခိုင်းတာကိုသင်မြင်တယ်ဟာတော့တော့ဖဏမြင်မြင်လေးနဲ့ဟုတ်လားအင်ဂျီလှလှလေးနဲ့ဟန်ဖုန်းက iPhone 11 Pro Max အဲခိုင်းပြီးတော့တော့ပြုံးပြီးတော့လူတွေစကားပြောနေဒါပေမဲ့သင်သူ့ကိုမြင်လို့ဒါအပြင်မှာပြုံးနေတာဒါပေမဲ့သူ့လူလုံးသားထဲမှာခြေခွေးတာသင်မြင်ရလားမမြင်ရဘူးဟုတ်တယ်နော်အဲ့တော့ကျမတို့ရဲ့အမြင်နဲ့ကျမတို့ရဲ့ခံစားချက်ဟာတခါလေမှကျမတို့ကိုလေးစားတက်လားလေးစားတက်တယ်အဲ့တော့ကျမတို့ရဲ့ခံစားချက်ကအမြဲတမ်းမမှန်ဘူးဆိုတာကျမတို့သိဖို့လိုတယ်ဆိုတော့လူတွေတော်တော်များများအထူးသဖြင့်လူငယ်တွေတော်တော်များများခံစားချက်ရဲ့အောက်မှာကြာရှုံးနေကြလို့ဖြစ်တယ်ဒီနေ့ခံစားချက်ကမကောင်းဘူးငါဖျားကြောင်မသွားတော့နော်ဒီတလုံးမှာဒီလူကဒီလိုလုပ်တယ်ငါခံစားချက်မကောင်းငါဒီလူနဲ့မပေါင်းတော့ငါဒီအလုံးမှာလောကအယဉ်စိတ်ပင်မန်းနေငါဒီအလုံးမှာမလုံးတော့ဘာတွေများနေလဲခံစားချက်တွေညားနေတယ် emotion တွေညားနေတယ်ဘုရားခင်ကသင်တဲ့ကျွန်မကိုခန္ဓာစိတ်ဝိညာဉ်နဲ့ဖန်ဆင်းထားတာမှန်တယ်စိတ်ကိုသင်ကိုထည့်ပေးထားတယ်ဒါပေမဲ့သင်ကိုစိတ်ကပြန်ပြီးအနိုင်ရဖို့ဘုရားခင်အလိုမရှိဘူးဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုသင်ဟာခံစားချက်အောက်မှာဒုက္ခရောက်နေဖို့ဖျားခင်အလိုမရှိအဲ့ဒါလို့တဲ့ဘွားဟာခံစားချက်ကြောင့်စိတ်ပြက်နေရတယ်ခံစားချက်ကြောင့်အိမ်ဟာမထနိုင်ဖြစ်နေတယ်စိတ်တကျနေတယ်ဝမ်းနည်းနေတယ်လောကမှာနာခံတော့မရှိတော့ဘူးလားကိုယ့်ကိုခံစားနေရတယ်ဆိုလို့ရှိရင်မိစေဒီနေ့မှာဖျားခင်ကျွန်မကိုစကားပြောခိုင်းတယ်တင်လို့တဲ့ဘွားကနေဖျားခင်လွတ်မြောက်စေချင်တယ်ခံစားချက်အောက်မှာဖျားခင်တင်ကိုဆက်မရှိစေချင်တော့ဘူးဖြစ်တယ်ဘာကြောင့်လဲဆိုတဲ့ဟာခံစားချက်အောက်မှာနေရမယ်လို့ခံစားချက်အထက်မှာနေရမယ်လို့ဖြစ်တယ်ခံစားချက်ကတင်ကို Yes, let's go now. ဒါပေမဲ့အဲ့ဒီအရာကိုသင်ကသိပြီးတော့အဲ့ဒီခံစားချက်ဘယ်လိုကင်ကြွယ်ရမလဲဆိုတာသိတော်သူဖြစ်ဖို့လိုတယ်။တော်တော်များများသောလူငယ်တွေဘာလို့မအောင်မြင်တာလဲ။အရင်ချင်းတွေအများရှိတယ်။အခွင့်အရေးတွေလည်းဘုရားခင်တို့ရှိမှချပေးထားတာအများကြီးပဲ။ဘုရားခင်တို့ကောင်းတဲ့အသင်းတော်တွေပေးတယ်။ကောင်းတဲ့မိတ်ဆွေတွေပေးထားတယ်။ကောင်းတဲ့အတိုင်းဝိုင်းတွေပေးထားတယ်။ကောင်းတဲ့အလုပ်တွေပေးထားတယ်။ကောင်းတဲ့အလုပ်ရှင်တွေလည်းပြင်ဆင်ပေးတယ်။ဒါပေမဲ့ဘာဖြစ်လို့တို့ဘဝတွေမအောင်မြင်တာလဲဆိုကျွန်တော်မြင်တဲ့အခါမှာခံစားချက်ကြောင့်ဖြစ်တယ်။ခံစားချက်မကောင်းဘူးအလုပ်ထွက်ပြီ။ခံစားချက်မကောင်းဘူးတငယ်ချင်းနဲ့မပေါင်းတော့။ခံစားချက်မကောင်းဘူးငါဖခင်ကြမလာတော့ဘူး။ဘာလဲခံစားချက်အောက်မှာအောင်ဒူးထောက်ပြီးတော့အရှုံးပေးလိုက်ကြတယ်။လာမယ့်အောင်မြင်တဲ့အနာဂတ်ကိုတို့မသွားကြတော့ဘူးဖြစ်တယ်။ဟေးဖခင်ကတင့်ကိုအဲ့ဒီခံစားချက်ကြီးမဖြစ်စေချင်။ကျွန်တော်ကျွန်တော်ဖခင်ဝင်တာထည့်ပေးလူငယ်တွေကိုခံစားချက်ရဲ့အောက်မှာမနေဘဲနဲ့ခံစားချက်ကိုအောင်မြင်တဲ့သူတွေဖြစ်စေပါ။အာမင်။ဟာလေလုယာ။ဒီမနေ့တူဟေဘရဲခန်းကြီးလေးအငယ်7ကိုကြည့်အောင်။ဒါကဘုရားသခင်ရဲ့လူကဝတ်တရားတော်သည်အသက်ရှင်ခြင်း၊ဒကောနဲ့ပြုတင်ခြင်း၊တန်လျက်တကာတို့ထက်ထက်ခြင်းနဲ့ပြည့်စုံပြီးဖြစ်၍အသက်နဲ့စိတ်ဝိညာဉ်ကို၎င်းအယိုးစင်နဲ့ခြင်းစီကို၎င်းပိုင်းခြား၍ထုတ်ခြင်းခွင့်သက်၏။စေလလုံးအကျဉ်းစီများကိုလည်းခံစားချက်ဆိုတာကကျမတို့ဘာမှဖြစ်ပေါ်တဲ့အရာလေးဆိုကျမတို့ရဲ့ souls မှာဖြစ်ပေါ်တဲ့အရာဟုတ်လားကျမတို့ရဲ့ mind ပေါ့နော်တနည်းအားဖြင့် souls မှာဖြစ်ပေါ်တဲ့အရာဖြစ်တယ် body soul spirit သုံးခုရှိလူကိုသုံးပိုင်းနဲ့ဖန်ဆင်းတာအဲ့ဒီကကျမတို့ရဲ့ souls မှာဖြစ်ပေါ်တဲ့အရာဖြစ်တယ်စိတ်ဆိုတဲ့ဒီခံစားချက်ဆိုတဲ့အရာအဲ့ဒါကဒီနေရာမှာဒီလိုပြောထားတယ်စံစာမှာဟေဘရဲ့ခန်းကြီး၄အငယ်၁၂မှာနဲ့စိတ်ဝိညာဉ်ကိုပိုင်းခြားတယ်။ဘာလဲ။ဖယားရဲ့နှုတ်ကပတ်တော်ကဘာကိုပိုင်းခြားလဲ။အသက်နဲ့စိတ်ဝိညာဉ်ကိုပိုင်းခြား။အသက်ဆိုပါလေ။ Soul ။ဖယားသခင် The Word of God ကဘာလို့ပေးလဲဆိုရင် Soul နဲ့ Spirit ကိုပိုင်းခြားပေးတယ်။ခွေးခြားစွာမြင်နိုင်အောင်မစားပေးတယ်။တယ်လေကျမကိုဥဆောင်တာကဘာလဲဝိညာဉ်ကကျမတို့ကိုဥဆောင်နေသူဖြစ်တယ်ဒါပေမဲ့အဲ့ဒီစိတ်နဲ့ဝိညာဉ်ကိုပိုင်းခြားပြီးသိနိုင်ဖို့ရန်အတွက်ဘာလို့လဲဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်လိုတယ်ဘာလို့လူချို့တွေကခံစားချက်နောက်ကိုပဲလိုက်ပြီးအ
သက်ရှင်ပြီးတော့သွားနေတာလေဆိုတော့သူတို့ဟာလောကဘက်တော့မရှိလို့ဖြစ်တာလောကဘက်တော့မရှိတဲ့လူဟာစိတ်နဲ့ဝိညာဉ်ကိုပိုင်းခြားပြီးတော့မသိနိုင်ဘူးမသိတဲ့အတွက်စိတ်ပြောတဲ့အတိုင်းပဲသူလုံနေတယ်ဒီနေ့မိတ်ဆွေဒါကကိုစိတ်ရှိတိုင်းလုံနေဆိုသိကြတယ်ကလောကဘက်တော့မရှိသေးဘူးဖြစ်တာငါ့ကိုဘုရားတခင်ကယူဆိုင်တယ်အာမင်အဲ့ဒီကမှတဲ့မိမိခံစားချက်ရဲ့ဥဆောင်မှုအောက်မှာကြောက်စရာตั้วเสียไม่รู้တော့ဘူးဖြစ်တယ်ဖယားသခင်ရဲ့ဝိညာဉ်ကတင့်ကိုဥဆောင်มาဖြစ်တယ်ဟာလေလုယာဖယားသခင်ကကျွန်တော်ရဲ့အတွေးခေါ်ထဲမှာလာရောက်ပြီးစကားပြောမယ်ဖယားသခင်ကကျွန်တော်ရဲ့ခံစားချက်ထဲမှာလာပြီးဥဆောင်ပေးมาဖြစ်တယ်ဝိညာဉ်တော်ရဲ့အစေခံကြုံဖြစ်ပြီးဘယ်နှယောက်ကစိတ်ရဲ့အစေခံကြုံဖြစ်နေတာတင်ရဲ့အစေခံကြုံမဲ့တင်ဖြစ်နေရဆိုရင်တော့တင်ဘဝမလွတ်မြောက်သေးဘူးဖြစ်တယ်။ဖခင်ရဲ့အစေခံကြုံဖြစ်မှပဲတင်ဘဝကတကယ်လွတ်မြောက်တာဖြစ်တယ်။အာမင်။ရှောလုတင်ရဲ့မှာလူတွေအားလုံးကတချင်းဆိုကြတယ်။ရှောလုအထောင်းထောင်းဒါဝိအတောင်းတောင်းဆိုတချင်းဆို။ဒီချင်းကြားတဲ့အခါမှာရှောလုကအထဲထဲမှာမနာလို့စိတ်ဖြစ်တယ်။သူမြင်တဲ့အရာမှားယွင်းစွာ misinterpreted လုပ်နေတဲ့အတွက်မြင်တဲ့အရာမားတဲ့အတွက်လူတွေကငါ့ကိုအထောင်ထောင်ပဲပေးပြီးဒါဝိတ်ကိုအတောင်တောင်ပေးကြပါတကားမနာလို့ဖြစ်သွားတယ်အမှန်မြင်နိုင်လားလူဟာမမြင်နိုင်စိတ်ကတင့်ကိုလှည့်စားနိုင်လားသိစားနိုင်တယ်လူတွေတကယ်တော့ဘာပဲပြောပြောပေါ့နန်းတော်ကသူပိုင်သေးတာဖြစ်တယ်ဟုတ်လားအာနာဘုသူစီမှာပဲရှိသေးလဲသူစီမှာပဲရှိသေးတာဖယားကငါရှုံးလို့မသိမချင်းဒါဝိတ်ကိုနန်းတော်ပေးလာမပေးဘူးနော်ဖယားကအရန်ကိုမြတ်တဲ့ဖယားဖြစ်တယ်။သူရွေးကောက်ထားတဲ့သူမိန့်သိမ့်ထားတာဖြစ်တဲ့အတွက်သူမဖယ်မိမင်းချင်းနောက်တယောက်ကိုသူမတင်သေးဘူး။ဒါပေမဲ့ရှိုးလို့ကဘာဖြစ်လဲ။သူ့ရဲ့စိတ်ကသူ့ကိုလေ့စားတာဖြစ်တယ်။ယေရှုကခံစားချက်နဲ့အလုံးမလုံးဘူးဖြစ်တယ်။တရက်မှာမာနကလာပြီးတော့ယေရှုကိုတွေးဆောင်တယ်။မင်းဖယားသားမှန်လေဆိုဒီကြောက်မဟုတ်ဖြစ်အောင်လုပ်ပါလား။ဒါပေမဲ့ယေရှုအဲ့ဒီနေရာမှာစိတ်ရဲ့အနောက်ကိုတွေးလိုက်တာ။စာရံပြောတဲ့အတိုင်းသူလုပ်လာ။ Easy ပြောတယ်။ကျန်းစာလာဒီကလူကမောအဖြစ်အသက်မွေးရမှာမဟုတ်။ဖယားသခင်မိန့်တော်မူသည်များအဖြစ်အသက်မွေးရ။ဘာလို့ပြန်ပြောလဲ။ယေရှုကနှုတ်ကပတ်တော်ကိုပြန်ပြောတယ်။ယေရှုရဲ့အထက်မှာနှုတ်ကပတ်တော်ရှိတယ်။အဲ့ဒီနှုတ်ကပတ်တော်ကသူ့ကိုဦးဆောင်တာဖြစ်တယ်။ Hallelujah ။ Amen ။ယေရှုကခံစားချက်နဲ့အလုံးမလုပ်ဘူးဆိုတာနားလေစေချင်တယ်အားလုံး။ယေရှုကစာရံရဲ့စင်ခုံမှုနဲ့သွေးဆောင်မှုနောက်မလိုက်ဘူးဖြစ်တယ်။ကျွန်တော်တို့လည်းစာရင်ကတော်တော်များများသောအချိန်မှာခံစားချက်နဲ့သွေးဆောင်စိတ်ဆိုးအောင်စိတ်မကောင်းဖြစ်အောင်စိတ်ကြောက်စိတ်ပြတ်အောင်သွေးဆောင်ယေရှုခံစားခံစားလေကိုယ်ဒီရောက်လွန်သွားလို့ရရင်လွန်သွားပါစေ။ဒါပေမဲ့ယေရှုစပြောတဲ့စကားသိကောင်းဒါပေမဲ့ကျွန်တော်ခံစားချက်တိုင်းကျွန်တော်မလုပ်ဘူး။အာမင်။အာမင်။ဟုတ်။ကျွန်တော်ရဲ့အလိုတိုင်းမဖြစ်ပါစေနဲ့။ကိုရောရဲ့အလိုတိုင်းဖြစ်ပါစေ။အာမင်။ဟာလေလုယာ။အာမင်။ယေရှုကခံစားချက်တိုင်းမလုပ်ဘူးဖြစ်တယ်။ခမည်းတော်ဖခင်ကအလိုလုပ်တဲ့အခါမှာလေခံစားချက်နဲ့မလုပ်ဘူး။အာမင်။ခမည်းတော်ဖခင်ယေရှုအတွက်တပါးတည်းတော့သားဖြစ်တယ်။အယံတနာပါ။အဲ့ဒီယေရှုရဲ့ခံစားချက်ကိုလည်းသူကြားတယ်လေကိုရောကျွန်တော်ဒီခွက်ကိုလွန်သွားလို့ရရင်လွန်သွားချင်တယ်ကျွန်တော်လည်းပြောတယ်လို့ပဲဖခင်ကဒီအရာကိုကျွန်တော်မလုပ်ချင်ဘူးဒီအရာကျွန်တော်တို့အယံခတ်တယ်ကိုရောဒါကျွန်တော်အယံနာချင်ရတယ်အယံဝမ်းနေရတယ်ကျွန်တော်အယံဆင်းရရတယ်ဖခင်ကြားလားကြားတယ်ဒါပေမဲ့ဖခင်ကလေကျွန်တော်ရဲ့ခံစားချက်အပေါ်မှာတုံ့ပြန်တယ်ဖခင်မဟုတ်ဖခင်ရဲ့သူ့ပူကောင်းဖို့ရန်အတွက်ဘာလို့ပေးလဲပေးကြုံဒီနေ့ခမည်းတော်ဖခင်လည်းဒီလိုပဲအာမင်ကျွန်တော်ကြည်စာရီဝမ်းနေရတော့မယ်ဒါပေမဲ့မင်းမကြုံလို့မရဘူးဒီရောက်ကြုံရမယ်ခံစားချက်ကိုခမည်းတော်ဖခင်ကနားမလည်တော့မဟုတ်အေဂုတုပြန်နေခါနန်ဒီဖခင်ပို့ဖို့ရှိတယ်သူတို့လမ်းတစ်လျှောက်မှာဖခင်အချင်းချင်းပုံခံဖခင်စကားဘယ်တော့မှနားမထောင်သူတို့ခံစားချက်ကနံပါတ်1ပဲအရှိမပင်လေတွေ့တယ်ဖခင်ကအော်ပြီးအပြစ်တင်ကိုယ်တော့ကျွန်တော်တို့တတ်ဖို့ခေါ်လာတာလားဘာဖြစ်လို့လဲသူတို့ကြောက်လို့လေသူတို့စိုးရိမ်လို့သူတို့ကသူတို့ကြောက်တာသူတို့ရဲ့စိတ်ဘုရားတတ်မှုလာတာလားဟုတ်ဘူးဘုရားလမ်းဖွင့်ပေးမှာ
နှလေးခွေးပေးပါအဲဘာဖြစ်လဲသူတို့ခံစားချက်သူတို့လွှမ်းမိုးပြီးတော့ misinterpret ဖြစ်လဲ misinterpret ဆိုတာမာယွင်းစွာအနက်ပြန်ပြီးဘုရားခင်ကတို့တတ်ဖို့ခေါ်လာဘုရားရဲ့အချင်းချင်းသူတို့ရဲ့ခံစားချက်ကိုပဲရှေ့လန်းတယ်မိလို့တည့်ရကြတော့တွားပြီးတော့မြို့ကိုစုံစမ်းမယ်လို့12ယောက်လွတ်လိုက်တာလူမရဲ့ထဲမှာပြန်လာတယ်10ယောက်ကမကောင်းတဲ့တရားကိုသိတယ်ကိုတော့တဲ့ကျွန်တော်တို့တကြီးပြည်ရတဲ့အဲလူတွေကအရင်နဲ့ကိုခန္ဓာကြီးမာတယ်သူတို့က5ဆလောက်ရှိတယ်သူတို့တွေကတဲ့သူတို့ရဲ့သားသမီးတွေကနော်သူတို့ရဲ့သားသမီးတွေကသူတို့ပြန်စားတယ်တနည်းအားဖြင့်ပြောဆိုအရင်ကိုချမ်းကြုတ်တဲ့ပုံကိုယ်တွေဖြစ်တယ်သူတို့ရဲ့မျိုးမှာပြစ်အသေးအနံကဘလောက်ကြီးလဲဆိုလူ2ယောက်ထမ်းရတယ်တနည်းအားဖြင့် DP ကဘာလို့မှကျွန်တော်တို့မနိုင်နိုင်တဲ့ပြည်ဖြစ်တယ်။အဲ့လိုမျိုးပဲဆေးရောင်းကပြောရတယ်။တမျိုးသားလုံးကဘာဖြစ်တယ်လဲ။ငိုကြွေးကြ။ကြည်ဘလောက်တော့စိတ်ပိုင်းဆိုင်ရာအားနည်းမယ်။သူတို့ရင်သူတွေလာတိုက်တာလား။မဟုတ်ဘူး။မသေးဘူးနော်။ဘာမှမလုပ်ရသေးဘူး။တင်းစိုးပဲကြားရသေးတာ။ဘုံဘုံလဲနေပြီ။စစ်မတောင်မတိုက်ရသေးဘူး။ညာခုံးနေဘူး။တကယ်တော့မဖြစ်သေးဘူး။တင်းစိတ်တွေကြဒုက္ခတွေရောက်ပါပြီသတင်းစိုးတွေကသူတို့ရဲ့ခံစားချက်ကိုမပြောင်းလဲလိုက်ဘူးလားမဟုတ်ဘူးလားသတင်းတွေကြသေးတာတမျိုးသောထိုင်ငိုတယ်နဲ့အမှအကြီးကျယ်အကြီးကျယ်ငိုပြီးတော့မိုးရှင်ကိုအပြစ်တင်တယ်ခရီးသခင်ကိုအပြစ်တင်တယ်တည်စရာနေရာမရှိလို့အေကုတ္တပြည်မှာတင်ချိုင်းရှာလို့တဲ့တော်တွေခေါ်လာရလားငါတို့A group မှာကြုံခံမိနေရတာတော့ပိုကောင်းနေတယ်ဟုတ်ခံစားချက်မမှန်တော့တဲ့ခါပါတယ်အောက်ကရနေလျှောက်ပြောဘဝအဟောင်းပဲတတိယဒီမှာဘဝအဟောင်းတတိယနေလို့ဘယ်နည်းအောင်ရှိခံစားချက်တွေမကောင်းတဲ့ခါဘဝဟောင်းပြန်သွားခြင်းငါခရစ်ယာန်မလို့တာပိုကောင်းနေလို့ဟလာငါခရစ်တော်တော့မလိုက်ခင်မိပိုကောင်းမှာဟုတ်ကရနေပြောအဲ့လိုသူတို့ခံစားချက်မကောင်းတဲ့ခါဖယားတခင်တို့ဝမခံနိုင်ဘူးကိုယ်တော့ကျွန်တော်ခံစားချက်တော့မကောင်းဒါပေမဲ့ယောရှုနဲ့ကာလကတော့ဘာပြောလဲဒီကျွန်တော်တို့လည်းခံစားချက်တော့မကောင်းသူတို့လည်းမြင်တာပဲလေဒီဆေးရောင်နဲ့သူတို့လည်းအတူတူမြင်တာသူတို့ကပုစိလေးတွေကိုမြင်မြင်ဟိုကောင်လေးအကြီးကြီးတော့မြင်တာမဟုတ်ဘူးအတူတူပဲမြင်တာသူတို့လည်းခံစားချက်မကောင်းဘူးသူတို့လည်းပြန်ပြောတယ်ဟုတ်တယ်အဲ့ဒီပြည့်လူတွေအလုံးကိုကြည့်ဒါပေမဲ့လေဖခင်ကကျွန်တော်တို့ဘက်မှာပါမယ်ဆိုကျွန်တော်တို့နိုင်ကောင်းနိုင်လေအာမင်ဟုတ်ဘာကွာလေဘာကွာလေသူတို့နှစ်ယောက်ရဲ့အထေတဲ့မှာခံစားချက်တော့မကောင်းဘူးဒါပေမဲ့ဖခင်ရဲ့အလိုကိုငါတို့ဝန်ခံတယ်ဖခင်ကငါတို့ပြောတယ်ဒီပြန်ပတ်တိုက်မယ်တိုက်ပြီးလို့ရှင်ငါတို့နိုင်မယ်လို့ဖခင်ပြောတယ်ငါတို့နိုင်တော့နိုင်လိမ့်မယ်အတိတ်ပဲပါလေခံစားချက်မကောင်းဘူးဒါပေမဲ့ငါဖခင်ရဲ့အလိုကိုပဲဝန်ခံတယ်ဖခင်ပြောတော့ပဲငါပြောတယ်ဟာလေလုယာအာမင်ဟိုဒီယောဂနဲ့ပတ်ဝန်းကျင်မှာရှိတယ်ဒါပေမဲ့ခံစားချက်ကောင်းတယ်ကြောက်ရွံ့မှုလို့ရှင်ဒါပေမဲ့ငါအဲ့ဒီအရာကိုဝန်မခံဖခင်ရဲ့အလိုတော်ငါဝန်ခံတယ်ဖခင်ကကျမ်းပါစေခြင်းနဲ့ဖခင်ကနှစ်လေးစေလေရဘုရားသခင်ကိုယုံကြည်ရမယ်ဆိုသူရဲ့ခံစားချက်ကသူတို့ကိုပို့ပြီးဦးဆောင်တယ်။ဒါပေခံစားချက်မဦးဆောင်နဲ့နှစ်ယောက်တော့ရှိရယောရှုနဲ့ကာလန်ခံစားရတယ်သူတို့ဒါပေမဲ့ဘုရားသခင်ပေါ်မှာသူတို့ယုံကြည်ပေထရုသူတို့ဟာဂရိတော်ပြည်တယ်ဝင်စားတယ်သင်ခံစားချက်ကိုအောင်ရင်သင်ဂရိတော်ပြည်တယ်ဝင်ရတယ်ဘုရားဟာလေလုယာဟာလေလုယာအသက်ရှင်မကြီးခင်မှာမြန်မြန်ဆောင်ပွဲအောင်လို့ရအောင်အထူးသဖြင့်ခံစားချက်ဆိုရင်စာမေးပွဲကိုအောင်အောင်လို့ရအောင်ဒီလမဖျားခင်စစ်မဲ့စာမေးပွဲကဘာလဲခံစားချက်ခံစားချက်ကိုတက်အောင်မြင်ဖို့ဆိုရင်တော့အဖို့ခဆိုတာရရှိခံစားချက်ကတင်းအထဲထဲမှာနေရာယူတဲ့အရာတစ်ခုဖြစ်တဲ့အတွက်ကြောင့်ဒီရောက်တဲ့အောင်မြင်ဖို့ရန်အတွက်သင်ဖျားရဲ့အလိုတော်ဝင်ခံဖို့ရန်အတွက်နာကျင်ရတာတော့ရှိပါလေအမေအဲ့ဒီနာကျင်ရတဲ့အရာဟာတင့်အတွက်အရင်မေ့တယ်။ဘာဖြစ်လို့လဲဆိုရင်တင့်နီးလန်းနဲ့တင့်လို့ရင်လည်းအလုတ်ကဘယ်တော့မှဖြစ်မှာမဟုတ်ဘူး။ကျွန်မပြောမယ်။တိတာတွေသွားလိမ့်မယ်။တိတ်ခံစားချက်နဲ့ဆက်သွားကြည့်။ဘာလို့မှဖြစ်မှာမဟုတ်ဘူး။တင့်ရွေးချယ်စရာတိတ်မရှိဘူးဖြစ်။အချို့မသိရင်သူ့မှာရွေးချယ်စရာအရင်ရှိနေတဲ့ပုံနဲ့ကိုတို့ဒါမလို့ချယ်ဘူး။ဒါမလို့ချယ်လို့ဆရာဘာမရှိတော့ဘူး။ဒုက္ခရောက်ဖို့ပဲရှိမှာ။ဟုတ်လားဖခင်ကြီးမှာလာပြီးအရင်ရွေးချယ်
ှင်းစရာလမ်းတွေများနေတဲ့ပုံနဲ့မလာပါနဲ့အာမင်အာမင်ဒီလမ်းမရှိရအာမင်ဟာလေလုယာအာမင်ဒီလမ်းသွားရင်သွားမသွားရင်နောက်ပြန်ဆုံးတာပဲအချို့ကြောင့်ရန်ကောင်းမှာနောက်ပြန်ဆုံးဖို့ပဲဆုံးတယ်ဒီတောင်းတဲ့တဲ့မတတ်နောက်ပြန်ဆုံးနောက်ပဲပြန်ဆုံးဖယားကတော့အနောက်ပြန်ဆုံးတဲ့အဖွဲ့တွေမှာမပါစေချင်ဘူး။အာမင်။နာကျင်ရရင်လည်းအဖို့ခရှိရင်နှိမ်ချရတဲ့ခါနာကျင်ရတယ်။သူများတွေတဲ့ပေါ်မတရားလုပ်တဲ့ခါခွင့်လွှတ်ဖို့အတွက်နာကျင်ရတယ်။အစမပြေတဲ့အရာတွေကိုကြုံရတဲ့ခါနာကျင်ရတယ်။ဒါပေမဲ့ဒီလမ်းကိုပဲဆက်ပြီးတော့ရွေးချယ်ပါ။ဘာဖြစ်လို့လဲ။တင်မှာအချားနီးလည်းမရှိဘူးဖြစ်တယ်။တခါတည်းမှာတင်တဲ့ဇုံတကူလုပ်ဖို့ရတော့မခံစားရ။ဖယားနောက်လိုက်ဖို့တော့ကျွန်တော်တိတ်မခံစားရ။မူရဆံမူရအေးမခံစားရ။ Hello. Oh yes. ဝမ်းမြောက်မှုတော့မခံစားရ။အဲ့လိုမနေဖြစ်မလဲ။ဘာဝမ်းမြောက်ချင်လဲ။ဆင်းချောဝမ်းမမြောက်။ဘလို့လို့မကျွန်တော်ညှစ်ထုတ်ပြီးဝမ်းမြောက်လို့လည်းမရ။ကျွန်တော်မခံစားရ။ Evangelion ကိုကျွန်တော်မခံစားရ။ဘုရားတွေ့သက်ရှင်လို့ကျွန်တော်ခေါ်ရလို့မခံစားရ။ခံစားရခံစားရ။ပြောလားမပြောလား။တဖို့ဖို့တီတီကိုပြောကြတယ်ကျွန်တော်။ဖျားတဲ့စကားပြောရင်ခံစားရမယ်လို့ပြင်ကျန်လာတာပြောထားတယ်အဲ့ဒါကျွန်တော်ကဘာလဲခံစားဖို့မျိုးလေကျန်စားဖို့ပုံတော့တစ်ခုခုခံစားနေချိန်မှာကျန်စားမှာဘာမှပြောရလဲကျန်စားဖို့ပုံရန်တော့တစ်ခုခုလုံးစုံတော့ထိုင်စားတော့ဘယ်တော့ပြောတာပြောတော့တစုံတရာချစ်ဖို့ရန်တော့ခံစားချက်ကိုထိုင်စားမှာပြောလားကျောင်းပြမယ်နော်ချစ်ချင်းမြတ်တာဆိုခံစားချက်မဟုတ်ချစ်ချင်းမြတ်တာဆိုဝိညာဉ်အသီးဖြစ်တဲ့ရင်အထဲကနေပြီးလာတဲ့အရာဘာဖြစ်ပြီးလာပါလဲဘုရားကဝိညာဉ်တော်နဲ့မိတ္တာဖွဲ့ခြင်းဖြစ်တယ်။ဒီနေ့ဘုရားစကားနားထောင်ခြင်းအပြင်ဘုရားနဲ့တပိုးတူခြင်းအပြင်တဲ့ရင်အတ္တမှာပြီးလာလေရာအာမင်မချော့ပါပြောလေချမ်းချစ်ဖို့မခံစားရဒီလူကငါမချစ်ချင်ခံစားရတာမရှိ feeling ဘုံမလားကျွန်တော်မပြောတတ်ဘူးလားတော်ကျွန်တော်ဒါလေကျွန်တော်အဲ့လူတွေမေးချင်တာဘယ်ခံစားရမလဲသူတို့ကဘာဖြစ်လို့လဲဆိုတော့ဖယားကင်သူတို့စကားပြောနိုင်တယ်သူတို့ကသူတို့ခံစားချက်နဲ့သူတို့ရှိပြီးတာတိတ်ခံစားချက်ထပ်ပို့လို့ပါခံစားချက်အတိုင်းမလုံးဘုရားပြောတဲ့အတိုင်းလုပ်ပါအာမင်အာမင်ဘယ်နည်းကနေ့တိုင်းမှာဘုရားကကျမ်းစာဖတ်ဖို့ပြောနေတယ်လို့ဘယ်နည်းထင်နေ့တိုင်းမှာဘုရားပြောမှာပဲမဟုတ်ဘူးလားဟုတ်ပါဘူးဒီနေ့မှာဘုရားကဒီနေ့တော့မဖတ်နဲ့တော့လို့ပြောတဲ့နေ့ရှိမယ်လို့ထင်လားဟယ်လိုဒီနေ့တော့ဦးမောင်နဲ့ကမင်းကနားယူလိုက်တော့ကျမ်းစာလို့ပြောတယ်အာမင်နဲ့စကားမပြောမှာလေခွင့်ယူအောင်မယ်ဘုရားကလည်းပြောမယ်နေ့ဆိုရှိမလားမရှိဘူးနော်ဆယ်မီ tomorrow ဘာဖြစ်လဲဒီနေ့မှဘုရားမလို့ဆိုဘူးတဲ့အဲဘာလဲဘုခံစားချက်တွေအဲခံစားချက်တိုင်းတော့ဘုရားဥဆောင်နေလူလားဘုကဥဆောင်နေလူလားဘုကဥဆောင်နေလူတေချာဘောက်ပဲတေချာဘောက်ပဲညီကိုမောင်မတော်ဘုရားနေ့တိုင်းစကားမပြောချင်တာမဟုတ်ဘူးဘုရားနေ့တိုင်းစကားပြောချင်တယ်ဒါပေမဲ့ခက်တာကျမတို့ရဲ့ခံစားချက်ကမလို့ချင်ဘူးအဲ့တော့ကျွန်တော်ဖျားပြောရလို့မခံစားရဘူးတကယ်လို့ခံစားချက်နဲ့နားထောင်မှာမဟုတ်ဘူးနားခံခြင်းနဲ့နားထောင်မှာအာမင် daily နေ့တိုင်းဖျားကပြောနေတယ်ချမ်းသာဖတ်ပါနေ့တိုင်းဖျားပြောတယ်ကိုးကွယ်ပါနေ့တိုင်းဖျားကပြောတယ်လူတွေကိုချစ်ပါနေ့တိုင်းဖျားကပြောတယ်ခွင့်လွတ်ပါနေ့တိုင်းဘုရားကပြောတယ်ဝမ်းမြောက်ပါတဏှာဆိုဒီကဝမ်းမြောက်ပါဒီနေ့တိုင်းဘုရားကပြောတယ်ငြိမ်သက်ခြင်းရှိပါဒီနေ့တိုင်းဘုရားကပြောတယ်မစိုးရိမ်နဲ့နေ့တိုင်းဘုရားကပြောတယ်စိတ်ချပါနေ့တိုင်းဘုရားကပြောတယ်ငါမင်းကိုချစ်တယ်နေ့တိုင်းဘုရားကပြောတယ်ငါမင်းရဲ့ဘဝငါလက်ထဲမှာဖြစ်တယ်နေ့တိုင်းဘုရားကပြောတယ်မိကောင်းကြီးခံစားရတယ်ဖြစ်တယ်ဒါမှမဟုတ်ဘုရားပြောတယ်နေ့တိုင်းမနေ့တိုင်းပါကျွန်တော်ကောင်းကြီးခံစားရတယ်လို့မခံစားရဘူးကိုတော့ကျွန်တော်ကိုချစ်တယ်လို့မခံစားရဘူးကိုရောအဲ့ဒါသင်ခံစားချက်ဖြစ်တယ်ဘုရားပြောတဲ့အရာမဟုတ်ဘုရားပြောတဲ့အရာကဘုရားရဲ့နှုတ်ကပတ်တော်တမန်တရားအာမင်ဟာလေလုယာအာမင်ကျမ်းစာနေ့တိုင်းဖတ်ပါဘုရားစကားပြောနေတယ်ဒါမှချစ်နိုင်တဲ့လူကိုချစ်ပါအာမင်ဘာဖြစ်လို့လဲယေရှုအသင်ပြောတယ်ယန်သူကိုချစ်ပါလို့ပြောနေတယ်အထင်းမှတော့မခံစားရဘူးသူ့ကိုချစ်ဖို့တော့
ခန်းစားချက်ကချစ်ရဲ့ဖို့တော့ခန်းစားခန်းစားဟုတ်မုန်းနေဒါပေမဲ့ဖေရရဲ့နှုတ်ကပတ်တော်ပြောတယ်ဖီလင်းလာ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 ဟုတ်ဖေရတဲ့ဖီလင်းကြောင်းပေးမယ်လို့ပြောလားပြောလားမင်းဖီလင်းကကြောင်းပေးမယ်မင်းတို့ချစ်လိုက်လားငါအထဲထဲမှာလို့ဆိုမယ်ဖေရကပြောလားဟယ်လိုပြောလားအဲ့တော့ထိုင်ဆောင်နေရလေကျမတို့ကခန်းစားချက်ကောင်းလာမှုထိုင်ဆောင်လေစားနိုင်တဲ့ခံစားချက်ထိုင်ဆောင်မတိချတဲ့ခံစားချက်ထိုင်ဆောင်အပ်တာကြီးတဲ့ခံစားချက်ကျွန်တော်ထိုင်ဆောင်တကယ်လို့ဆောင်းဖို့ဘုရားစကားကိုဖြစ်တယ်အာမင်အာမင်တကယ်လို့နာခံမှာဘုရားရဲ့စကားကိုဖြစ်တယ်အာမင်ကိုယ်ချစ်တယ်လို့ပြောရင်ချစ်ရမယ်ဟာလေလုယာအာမင်တင့်ထဲမှာခံစားရမှာပဲလုပ်ရမှာမဟုတ်ပြောပါဦးကျွန်မလည်းငါအထဲမှာခံစားမှာပဲငါအထဲမှာခံစားမှာပဲလုပ်ရမှာမဟုတ်ဘူးလုပ်ရမှာခံစားရတာထပိုးတယ်အာမင်ခံစားရတာထပိုးလုံးမယ်အာမင်ခံစားရတာထဖခင်ပြောတာကိုငါလုံးမယ်ဖခင်ကနေလဲဝမ်းမြောက်မှာပြောတယ်ဝမ်းမြောက်ပဲဖခင်ကချစ်တယ်ပြောတယ်ကမောင်ကငါအချစ်ခံရဆုံးတော့သူဖြစ်တယ်ဖခင်ကကောင်းချီးပေးတယ်ပြောတယ်ငါကောင်းချီးရှိတယ်သူဖြစ်တယ်ငါကျွေးဝတဲ့သူဖြစ်တယ်အာမင်ခံစားရတဲ့အရာပေါ်မှာမဟုတ်ပေါ်လို့နဲ့တိလာထောင်ထဲမှာအရိုက်ခံရတဲ့အခါမှာခံစားချက်ကောင်းမှာတကူလုံးရိုက်ခံတာကျမထင်တယ်တူသေးမှနည်းနည်းလေးတစ်ချက်နှစ်ချက်ရိုက်ရင်တော့ခံစားချက်လုံးဝမကောင်းတော့ဒေါသတွေအကြီးကြီးထွက်နေရှူရှူချေချေကိုယ်တစ်ချက်တော့ဖိုးလိုက်ကြိုက်လားချက်ခံစားချက်လုံးဝမကောင်းတော့ပေါ်လို့နဲ့တိလာတကူလုံးကောင်းအနေခြေပြားလေးရိုက်ခံတာခြေချတဲ့နေရာမရှိဘူးဘယ်လိုဖြစ်နေမှာဒါပေမဲ့ထောင်ထဲမှာလေတချင်းဆိုနေဟာလေခစားချက်တိုင်းမတူအောင်တို့လို့အဲ့ဒါကြောင့်လေဖရားသုံးလို့ရအာမင်ပေါလုလိုမျိုးဖရားတကယ်သုံးပြခြင်းခိုက်ခြင်းတယ်ကြည့်ပေါလုဟာဖရားရဲ့ဧဝံဂေလိတရားနိုင်ငံအနှံ့ကိုပေးဆောင်ခဲ့တယ်ကျမ်းစာထဲမှာကျမ်းစာရဲ့စာအုပ်ကြီးအိုးကြီးအများဆုံးရေးခဲ့တဲ့သူဖြစ်တယ်ဘာကြောင့်ဖရားသုံးလို့ရခစားချက်နဲ့မတူအောင်ဖြစ်တယ်အယက်ခဏတည်းနာကျင်နေတဲ့အချိန်မှာတော့မဖရားကိုချီးမွမ်းတယ်ထောင်ထဲမှာအားရပါးရချီးမွမ်းတယ်ဖရားတကယ်အာမင်အဲ့ဒီလူပေါ်မှာဖျားတကယ်ကောင်းငယ်ရနေပြီးတော့တကိုးကြလာတယ်အလုံးလုံးတယ်။ထောင်ချေးရင်းလေးကိုလှုပ်စေတယ်။ထောင်ကျိုးတွေကိုအကုန်လုံးဖြုတ်ပေးတာဖြစ်တယ်။ဟာလေလုယ။အာမင်။ပေထရုတန်ရလုံးငားမြား။ငားတကောင်းမှမရ။သင်ကြိုးစားတဲ့ဘာတစ်ခုမှမရတဲ့အချိန်ကြုံဘူးလား။ကြုံပါရဲ့။စိတ်ကမကြောက်လားအဲ့ဒီအချိန်။ကြောက်ပါရဲ့။ကျန်တာဘိုးရေရေစစစိတ်တက်ကြတယ်။ကိုမြင်ကျင်တဲ့အရာတွေဘာတစ်ခုမှမမြင်ရ။အဲ့ဒီအချိန်မှာယေရှုကပြန်ပြောတယ်။သွားပြန်လို့အောင်နောက်တစ်ခါ။ဟာ။ကိုယ်တော်ဟုံးစေဒီမှာလုတ်ပြီးပြီစ조사ပြီးပြီနှစ်ပေါင်းများစွာလုတ်ပြီးပြီမရဘူးဘုရားပြောပြန်သွားအောင်နောက်တစ်ခါအာမင်ခံစားချက်ရကောင်းမလားဒါမင်းကျွန်မတို့ခံစားချက်နောက်ဝင်လိုက်ပါလား Hello I will follow you ဟဲ့တော်ဟဲ့ပေထရုကပြောလေကိုတော်တဲ့ငါတော့ညအများတညလုံးများပြီးမရဘူးလေဒါမဲ့ကိုတော်အလိုရှိရင်ဟောအလိုတော်လိုက်တယ်အလိုရှင်ပိုက်ကုန်ကိုကျွန်တော်ပြပါမယ်သူတို့ပိုက်ကုန်ကဒီတသေးလေးမဟုတ်ကျမတို့မြင်တဲ့ကွက်ကုန်ငါဖတ်တဲ့ဟာမျိုးမဟုတ်ဘူးပိုက်ကုန်အကြီးကြီးအဲ့ဒါမျိုးပြစ်ရတယ်ဆိုတော့လွယ်တဲ့လုံးကြီးမဟုတ်တင်းရတာလည်းမလွယ်ဘူးတညာလုံးဖမ်းပြီးလို့မရလို့တင်းနေပြီရှော်တော့ရှော်နေပြီပိုက်ကုန်တွေကိုဆင်းနေပြီအခုမှအစနဲ့တစ်ပြန်ပြစ်ရပြင်းမဲ့တဲ့အလိုပြစ်တယ်ခံစားချက်မကောင်းတဲ့အလိုဒါပေမဲ့သူလုံးတယ်လုံးတဲ့အတွက်ဘာရလဲပလေ20နဲ့လုံးမတက်ကြီးမာတဲ့ကောင်းကြီးရောဒီမှာကြီးမားတဲ့ကောင်းကြီးတွေပါတယ်ခံစားချက်တိုင်းမလုပ်ပါဘူးဟာလေလုယာအာမင်သင်ခံစားခြင်းနဲ့တွားနေတဲ့ဘယ်တော့မှယုံကြည်ခြင်းနဲ့မလုပ်နိုင်ဘူးဖြစ်တယ်ဣဒွေနာလူမျိုးတွေကိုဂေါလျက်ကတိုက်ခိုက်ဖို့ရန်တွန်းလာတယ်အားလုံးကကြောက်နေတယ်ခံစားချက်ကောင်းလားမကောင်းဘူးကြောက်ရွံ့နေဆိုတဲ့ခံစားချက်သင်ဘဝမှာကြုံရတယ်တစ်ခါတည်းမှာကြောက်ရွံ့ခြင်းတွေစိုးရိမ်ခြင်းတွေရှုံးလို့လေးစိုးရိမ်မယ်။သူတက်သားတွေအားလုံးလေးစိုးရိမ်တယ်။တနိုင်ငံလုံးစိုးရိမ်တယ်။အဲ့ဒီအချိန်မှာလူတစ်ယောက်ရှိဒါဝိတ်ဆိုတဲ့လူသူရောဂိုလျက်ကိုမြင်တဲ့အခါမှာရှောက်မှာပဲ။ဒါပေမဲ့အဲ့ဒီလူမြင်တဲ့အခါမှာဒါဝိတ်ကလေရှောက်ယူမှုရံတော့မဆုံးဖြတ်ဘူး။ယုံကြည်ခြင်းနဲ့တိုက်ဖို့ရံတော့ဆုံးဖြတ်တယ်။သူရဲ့ခံစားချက်နောက်ကိုသူမလိုက်၊ဘယ်နောက်ကိုလိုက်ယုံကြည်ခြင်းနောက်လိုက်ညီကမမတို့မှတ်ကြပါသင်ခံစားခြင်းနဲ့တွားနေတဲ့၍သင်ယုံကြည်ခြင်းနဲ့မလုံနိုင်ဘူးဖြစ်တယ်
ယုံကြည်ခြင်းပါခြင်းနဲ့ဆိုရင်ခံစားခြင်းနဲ့မတွားနဲ့ယုံကြည်ခြင်းဟာအမြဲတမ်းခံစားခြင်းနဲ့ပြောင်းလဲဖြစ်နေတဲ့ခံစားချက်ကလည်းယုံကြည်ခြင်းနဲ့ပြောင်းလဲအမြဲတမ်းဖြစ်နေတဲ့ခါလီမတဲ့ဘဝခံစားရတာပြောင်းလဲဖြစ်နေတယ်လို့မနှမိုးလဲခံစားဘာမှမဟုတ်ဘူးဒီမနှမိုးလဲတာနဲ့ချက်ချင်းယုံတဲ့စိတ်တက်ကြတယ်လို့ဖြစ်ယုံတဲ့ဝမ်းနေတယ်လို့ဖြစ်ယုံတဲ့အခြေအနေမကောင်းမိတ်ဆွေအဲ့တဲ့ခံစားကြတယ်အဲ့ယုံကြည်ခြင်းမဟုတ်တဲ့ယုံကြည်ခြင်းကပါလေဘုရားခင်ကောက်ချစ်တယ်ဘုရားခင်ကောက်ကောင်းချီးပေးတယ်ဟာလေလုယာကျွန်တော်တို့ခါလီကြိုက်အရင်တောက်လောင်တဲ့အချိန်ကြီးခါလီကြိုက်အရင်စိတ်တက်ကြတဲ့အချိန်ကြီးဒါအားလုံးခံစားချက်ဖြစ်တာဥပမာဆိုပါစို့Elia တရက်မှာတော့အာအကြီးကြီးတောက်လောင်ပြီးတော့ဘာလဘုရားတွေကိုစိန်ခေါ်ဟုတ်လားအရှာဒရပ်ဘုရားနဲ့ဘာပရိုဖက်တွေကိုစိန်ခေါ်အားလုံးကိုတခါတည်းဟောဖေထာဝရဘုရားပြည့်နေဆိုဘုရားကိုကိုးကွယ်အရှာဒရပ်ဘုရားနဲ့ဘာနော်အာဘာလဘုရားပြည့်နေဆိုသူတို့ကိုပဲကိုးကွယ်စိန်ခေါ်ပြီးတော့ဘာလုပ်လဲသူလူတွေကိုဘုရားဘက်မှာစိတ်အားကြီးပြီးဆွဲခေါ်ခဲ့တာသူကိုယ်သူတော်ပြောတယ်ကျွန်တော်ဘုရားဘက်မှာအလွန်စိတ်အားကြီးပါပြီတဲ့အယံစရာကြီးရနောက်နေ့လဲကြရောဘာဖြစ်လဲခုမရေစမေကလိုက်တယ်လို့ဆိုပြီးတော့စိတ်တကြပြီးတော့တဲ့ဖပြေခုနေ့လူသူမဟုတ်တော့တဲ့အတိုင်းပဲခံစားချက်ပြောင်းသွားလားပြောင်းသွားတယ်ဟောနေ့ရဖိုင်ယာကိုလိုတမေကျွန်တော်တချင်မယ်ကိုဘယ်ကြီးချင်မို့ဘီစကတာကူနောက်နေ့ကြပြေးတာလဲသူပဲကိုယ်ကကျွန်တော်စားလိုက်ပါတော့တဲ့ဘုရားကပြောတယ်ကျွန်တော်သိချင်တယ်တဲ့စိတ်တကြတယ်တဲ့ကိုရောတလုံးပဲဘယ်သူမှလည်းမရှိကြဘူးတဲ့ဟုတ်ခံစားချက်ကပြောင်းသွားတယ်ဒါပေမဲ့ဒီခံစားချက်တိုင်းသင်တော်လို့မရဘူးဖြစ်တယ်အာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်လုံးခဲ့တဲ့ခုနှစ်မြောက်လောက်ကျွန်မရဲ့အသေးမှာခံစားချက်တစ်ခုဖြစ်တာကျွန်မအမဘုရားကတန်ပေးကျမရန်စိအားကြီးပြီးကျမအဲဝင်ကလေးပွဲစီစဉ်လူတွေအားလားပွဲမှာလူထောင်ကျော်လာအဲ့တော့အဲ့တော့တည်တည်ပဲရှိသေးတယ်ဒါပေမဲ့လူထောင်ကျော်လာအဲ့တော့အလုံးလိုက်နေအောင်ကြည့်လို့ရဘယ်လောက်ပြန်မှန်းမလဲဆိုခန္ဓာရောစိတ်ကိုဝိညာဉ်အလုံးပြန်မှန်းဝေးကြည့်ရောအကုန်စိုက်ထုတ်ပြီးကျမလို့အဲ့လိုလုပ်တဲ့နေ့မှာကျမထင်လာတာတော့ဒီပွဲအောင်ရှာအောင်ရမှာဒီပွဲမဝင်ရင်တော့ကြီးကျယ်လို့ရှာမှာငါလည်းအရင်ပျော်ပါပဲကျမထင်တာပွဲလုံးအရင်အောင်မြင်ပါတယ်လူတွေလည်းအများကြီးလာတယ်လူတွေလည်းအများကြီးကြိတ်တင်ခြင်းရနမိတ်လက္ခဏာလည်းအများကြီးဖြစ်တယ်ဒါမဲ့လေကျမခံစားချက်မကောင်းကျမမပျော်ကိုယ့်ကိုအံ့ဩတယ်ဟေးကောင်းကင်မှာလူတယောက်ကောင်းကင်ဝင်စားတာငါပျော်ရမှာလေဒီပွဲလုံးတော့မဝမ်းမြောက်ရမှာသူကျမရဲ့ခံစားချက်ကကျမဖြစ်ချင်တယ်လို့ကျမထင်ထားတယ်လို့မဟုတ်နေဘူးဒါကြိုက်တဲ့လူမျိုးမကြုံဘူးလားကျွန်တော်ကအစားရအရင်တောက်လောင်းနေရုံတရဘာဖြစ်သွားလဲအဲ့ဒီကျမအိမ်ညမှာဘုရားခင်နဲ့ကျမစကားပြောတယ်ဘုရားကပြောတယ်ကိုတော့ကျမဘာဖြစ်တာကျမပဲတက်ကြွပြီကျမပဲကြိုးစားပြီးလုပ်ခဲ့ဘာလို့ကျမရဲ့ခံစားချက်ကဘုရားတရားဘာပြောလဲဆိုတာအသမီးမင်းမမြင်ခံစားချက်ကမင်းပင်မန်းနေလို့ဖြစ်နေတာတခါကျတည့်ခံစားချက်ကတည့်ခန္ဓာကိုယ်ပိုင်းဆိုင်ရာအားနေတဲ့အချိန်ပင်မန်းနေချိန်မှာခံစားချက်ကဘာဖြစ်တယ်လဲပြောင်းတယ်အချိန်လေးပြောင်းလဲတဲ့အပေါ်မှာကြုံတွေ့ရတဲ့ပုံမှာခံစားချက်ပြောင်းတယ်ဘုရားကအိညာမှာကျွန်တော်ကိုဘာတင်ပေးလဲဆိုတော့ဆရာကြီးအခံစားချက်တော့မင်းမလိုက်နဲ့ဟုတ်ကဲ့အဲ့လိုဘက်တော့ပြောတယ်ကြောက်ဆုံးဝိညာဉ်လေးကေတင်ခြင်းရလို့ဝမ်းမြောက်အာမင်အာမင်ဝမ်းမြောက်ခြင်းဆိုခံစားချက်ပဲမဟုတ်ဖရားတကယ်စကားနားခံခြင်းဖြစ်တယ်အာမင်ကျွန်မအိညာမှာတဘောပေါက်ပါတယ်ဘလို့အစင်ဝမ်းမြောက်နိုင်တယ်ဒုက္ခရောက်တဲ့အချိန်မှာဘလို့ဝမ်းမြောက်နိုင်တယ်ဖရားရဲ့အလိုလိုဝမ်းခံခြင်းဖြစ်တယ်ကိုရိုနဲ့ကျွန်တော်တဘောတူတယ်ဘလို့အချိန်ဒီပဲကျွန်တော်ကြုံကြုံကျွန်မကြုံကြုံကိုရိုကိုကျွန်တော်တဘောတူတယ်ကျွန်မတဘောတူတယ်ကျွန်မဖရားကိုဝမ်းခံတယ်အဲ့တော့ကျွန်မဘောမှာချိုးချင်းဒီမှာကျမပြောတဲ့ချိန်ရှိရဲ့အချိုးချင်းလေးကျမခံစားချက်မကောင်းတဲ့ချိန်ရှိတယ်ဒါပေမဲ့ကျမဆုံးပြတယ်ဘလို့ပဲကြုံရကြုံရကျမဖရားစကားကိုဝင်ခံမယ်အာမင်ဖရားရဲ့အလိုတော်ကိုကျမဝင်ခံမယ်အေလိယားဖရားကိုပြန်ခေါ်တယ်ခံစားချက်နဲ့တွားနေတဲ့ဘဝကနေထွက်လာခဲ့ပါခင်တဲ့ကိုလည်းဖရားပြောတယ်ခံစားချက်တော့မလိုက်တယ်အာမင်ဖရားတော်ကိုလိုက်ပါအာမင်တဲ့ဝိညာဉ်ထဲမှာဝိညာဉ်တော်ဦးဆောင်တဲ့ဘဝကိုတွားပါ
စိတ်နဲ့ဝိညာဉ်ဘုရားရှင်ပိုင်ချပေးပါစေ။သူရဲ့နှုတ်ကပတ်တော်နဲ့ပိုင်ချပေးပါစေ။သင်ရဲ့အတ္တတာကိုဝိညာဉ်တော်ပဲဥษาပါစေ။ဘုရားတစ်ခေဥษาပါစေ။သင်စခံစားချက်ရဲ့ဂျုံမလို့ပါလေ။ဘုရားရဲ့ဂျုံမဲလို့ပါ။မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ချင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။